တော့ဒါပဲ control ကတော့ကျွန်တော်လောလောဆယ်မှာတော့အဲ့အသေးစိတ်တော့ဝင်ပြောတော့ဘူးတို့ပေမဲ့ဒီထဲမှာတော့များ